ยูซาบีတော့อุดมโยจะไปมาဖြစ်ပါတယ်မိုင်းဆိုတာတကရီနေထားကိုတကရီမြင်ခွင့်ပကတိအနေထားကိုဝေဝအောင်လှုပ်တက်တဲ့သဘောတရားကိုမိုင်းလို့ခေါ်ပါတယ်ပကတိအစီတရားကိုမရှိတရားပကတိအမှန်တရားကိုမမှန်တရားပုံစံမျိုးလူတို့ရဲ့စိတ်ထဲမှာအမှန်တရားတွေလွဲမသွားအောင် မှန်သည်အမှန်အမှားသည်အမှန်ဖြစ်အောင်လှုပ်တက်တာကိုလှုပ်တက်တဲ့သဘောတရားကိုမှိုင်းလို့ခေါ်ပါတယ်လူတို့ရဲ့အတိတ်တရားကအမှန်တရားကိုသိနေမယ်ဆိုလို့ရှိရင်သူတို့ကအမှန်အမှားသိအောင်လှုပ်တက်တဲ့သဘောတရားကိုမှိုင်းလို့ခေါ်လူတို့ရဲ့သဘောတရားကအမှားသိနေလို့ရှိရင်သူတို့ကအမှန်ဖြစ်အောင်ပြောပြတာဝါရာရေးရာအဖြစ်ပြောပြတာသမိုင်းနဲ့ချီပြီးတော့ပြောပြတဲ့အရာမျိုးတွေဒါကိုမှိုင်းလို့ခေါ်ပါတယ် ဟုတ်တယ်လို့ရှိပါတယ်တီဗီတွေထဲမှာလည်းပဲဒါជីជីကျဲကျဲတခန်းတခန်းတအနေနဲ့ပြောနေတဲ့ငွေကြေးပေးပြီးတော့ပြောနေတဲ့အပိုင်းနေလည်းရှိနေလို့မို့ဒီဟာအရေးကြီးလို့မို့ပြောပြတာပါစာလို့ဆိုလို့ရှိရင်တော့သူကဦးတင်စောစောကပြောခဲ့ပါပြီပညာနဲ့ပတ်သက်ပြီးတော့ပြောခဲ့တဲ့အခါတုန်းကဒီမှိုင်းရဲ့အခြေခံသဘောတရားတွေပြောခဲ့ပြီ သူရဲ့ပါဠိစာပေကသူကအဝိဇ္ဇာလို့ပြောခဲ့ပြီနော်ဗါတယ်လေသူကအခြေခံကြတဲ့အကြောင်းတရားကအဝိဇ္ဇာပါအဝိဇ္ဇာဆိုတာကမသိခြင်းပေါ့နော်မသိတာကဘာလဲဘာကိုမသိတာလဲဆိုလို့ရှိရင်အဝိဇ္ဇာရဲ့အခြေခံသဘောတရားသည် တင့်တင့်တိရိုက်တာကိုမသိတာကအဝိဇ္ဇာအစောတုန်းကလည်းပြောခဲ့ပြီးပြီနော်အားလုံးသတိထားမိကြလားမသိဘူးညာတော့ပြန်သတိမထားတဲ့သူကများများနေစာအကြောင်းပြောမယ်ဆိုလို့ရှိရင်ဦးတို့ကဒီနိုင်ငံရေးအကြောင်းပဲပြောပြောဘာအကြောင်းပဲပြောပြောစာနဲ့လွတ်ပြီးတော့ပြောလို့ရတယ်ဟာတခုမှမရှိဘူးဆိုတာဒါအားလုံးသိစေချင်ပါတယ်အဲ့ဒါကြောင့်မလို့ပြောတဲ့အခါမှာသတိထားဖို့တန်ဖို့ထားဖို့လေးစားဖို့အင်တာမတ်လိုအပ်ပါတယ် ဥဒ္ဓရဒီစာပေတွေပြောရတယ်ဆိုတာလွယ်လွယ်ကူကူလေးနဲ့ရလာတာတော့မဟုတ်ပါဘူး။စာပေကိုကြက်ပြီးတော့ဒီစာကိုဘယ်လိုပြောရမလဲဘယ်လိုပြောရင်ကောင်းမလဲဆိုတဲ့ဟာတွေပါဥဒ္ဓရကဆင်ကျင်ရတာသုံးသပ်ရတာဖြစ်ပါတယ်။ဒီနေရာမှာဘယ်လိုချင်းကပ်ပြီးတော့ပြောရင်အဆင်ပြေမလဲဆိုတဲ့ပုံစံမျိုးတွေပါ။ဆင်ကျင်သုံးသပ်ပြီးတော့မှပြောရတာဖြစ်ပါတယ်။အဲ့ဒါကြောင့်မို့လို့ဒီလိုပ
Daga. Mati then did I dago Tijinha, my man. Tidin did I dago Tijinha, my man. Hotamola Mati then, Mati I dago, teenage in the, my. Tidin did I dago, Mati in the, my man.
time left. Time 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 time left.